င်းရဲ့စီးပွားရေးလုပ်ငန်းဒိုးတက်အောင်မြို့စီးပွားအဆက်ပြီးချင်းဝင်နဲ့ဒိုးချလိုက်ကြပါစို့ဒီ festival ဖျော်ဖြေပွဲကိုထိုင်းနိုင်ငံဘန်ကောက်မြို့အခြေဆိုင် Video စခင်ကကြီးမှုပြီးထိုင်းနိုင်ငံမှာ2013ခုနှစ်ကစတင်ကျင်းပခဲ့တဲ့ဟာကုစုရင်9နှစ်မြောက်ရှိသွားပါပြီ2016ခုနှစ်မှာတော့ AOA festival ဟာမြန်မာနိုင်ငံကိုစတင်ရောက်ရှိလာခဲ့ပါတယ် AOA festival ရဲ့2019ခုနှစ်အတွက်ဖျော်ဖြေပွဲနဲ့ပတ်သက်ပြီးနိုဝင်ဘာ28ရက်နေ့မှာသတင်းစာချင်းလင်းပွဲပြုလုပ်ခဲ့ပါတယ်ဒီပွဲမှာမြန်မာလေးကြားဗီယာကလည်းအဓိက sponsor အနေနဲ့ပါဝင်ပေးထားပါတယ်ညီမတို့မြန်မာပြည်ဟာကဒီ sport နဲ့ music နဲ့အဓိက sporting ပေးနေရပေါ့ app platform တခုကိုညီမတို့အဓိကမနိုင်ဘူးနော်။တောင်းနေတဲ့ဟာမျိုးဆိုတော့ sport ဘက်မှာလည်းညီမတို့ပါတယ်။ပြီးတော့ဒီ music ပိုင်းမှာဆိုလို့ရှိရင်လည်းဒီ EDM festival ကလူငယ်တွေကမှရန် event စနေရဲ့ဟိုပြောဒီတခုပေါ့နော်။ဆိုတဲ့အတွက်ကြောင့်မို့ညီမတို့ကပေးနေရပါတော့။ AOA festival ရန်ကုန်2019ပွဲကိုဒီဇင်ဘာ9ရက်နေ့ရန်ကုန်မြို့သူဝနဘူမိ event ပတ်မှာကျင်းပသွားမှာဖြစ်ပြီး EDM လောကမှာတမကကပ္ပဂီတလောကမှာပါနာမည်ကြီးတဲ့ Grammy ရှိစုရရှိထားတဲ့ Skrillex က headliner အနေနဲ့ဦးဆောင်ပါဝင်သွားမှာပါ Skrillex ဆိုဒီတစ်ပါလုံးမှာဒီနိုင်ငံတနိုင်ငံမှာ3000ဝယ်ပေးပြီးတော့ကြီးလို့ရပါပါရှားနိုင်ငံမှာအရန်စီကြီးပါတယ်ဆိုတော့ဒီနိုင်ငံမှာ3000ဝယ်ရနေတဲ့အချိန်မှာအဲ့ opportunity လေးပေါ့နော်ဒီအခွင့်အရေးလေးလက်မလွတ်စေနဲ့ရအောင်လာကြည့်ပါဘာလို့နောက်ထပ်ထပ်ကြည့်ဖို့ဆိုတော့လည်းလုံးဝမလွယ်ပါဒီပွဲမှာတခြားကပ္ပကျော်ဂီတပညာရှင်တွေလည်းပါဝင်မှာဖြစ်သလိုပြည်တွင်းအနေနဲ့ Brother V Jerry Jin နဲ့ပက်စတွဲတို့ကဖြောဖြည့်တင်ဆက်သွားမှာဖြစ်ပါတယ်။ဟောဆောစောလာခဲ့ရပါလို့ဒီ local artist တွေလည်း support ပေးပါတော့ဒီ international တွေလည်း support ပေးရအောင်